လူတိုင်းမှာလွမ်းစရာရာသီတစ်ခုရှိတယ်တဲ့အဲ့ဒါမိုးရာသီပေါ့မိုးလေးအုံလာတာနဲ့အလွမ်းနေပြင်းနေနေတဲ့ရင်ဘတ်တစ်ခုလုံးမှာမျက်ရည်တွေကစီးကျလာတော့တာပဲမိုးရာသီကိုချင်းအလွမ်းတန်အောင်ခံနိုင်ရမှာပေါ့တဲ့မိုးရာသီနဲ့အလွမ်းခံနေပြီးတော့ခံနိုင်ရခက်ရဲပါပဲဗျာမရောပါနဲ့ပြောတဲ့မိုးဟာရွာလေးပြန်လာပါလို့ပြောတဲ့သူကတော့ပြန်ရောက်မလာဘူးလေမိုးဖွဲလေးတွေကြာနေတော့ပြစ်ပြစ်ခါခါစွန့်ပြေးသွားတယ်မင်းတို့နောင်တန်ရာအထိတောင်လွမ်းလိုက်ချင်ပါလေ။အော်မိုးရေမင်းတော်ငုံနေပြီဆိုမှတော့ငါဝိတ်တွေကိုမင်းလည်းမြင်ရောပေါ့။ငယ်တော့မိုးရွာရင်မိုးရေချုံမယ်။အခုတော့မိုးရွာရင်မင်းကိုလည်းမဖြစ်နေတယ်လေ။မိုးဆက်တရားမင်းကိုနာကျင်စေခဲ့တာမလို့တခါတည်းတော့လေပုံမုံမိပါလေ။ဒါပေမဲ့မင်းကနာကျင်စေတဲ့အရာမှပုံပြီးသဘောကျတဲ့သူများမိုးရာသီဟာအလွမ်းရာသီပဲလေ။လွမ်းရာလေးရှိနေလေကို့မှာမင်းကိုရှာကြံလွမ်းရတယ်မိုးပူတင်းလာရင်မင်းကိုပို့ပြီးတော့လွမ်းလာနေလေပဲအချိန်ဘယ်လိုစိတ်နဲ့များဖြည့်ပေးရမလဲမတက်နိုင်သေးပါဘူးမိုးရီမရွာဘူးရင်လေးမရဘူးရင်တယောက်တည်းဆိုတဲ့အတွေ့အကြုံထွက်ပြေးဖို့ရေပေါ့ဒီလူဘလောက်တောင်လွမ်းနေလေတိတိရင်နေအလိုက်မတိရွာချတဲ့မိုးကြောင့်လေကျွန်တော်မှပို့ပြီးလွမ်းရပြန်နေဝတန်ရာဒီမှာပြန်လာမယ်ဆိုတဲ့အမျိုးသမီးလေးအခုမိုးတွေရွာနေတယ်ဘာလို့များပြန်မလာသေးရလဲမင်းရှိတဲ့အရာမှများမိုးခေါင်နေရောသလားကိုပြန်မလာမှတော့မိုးကလည်းကိုယ်ကလည်းပြိုပြီးပေါ်ချင်ဝတန်ရာဒီနဲ့တူအေးဆက်သွားတဲ့မင်းရဲ့ဆက်ဆံရေးတွေကြောင့်ဒီနေ့မိုးကလာမနေ့ကထက်တောင်ကိုယ်အတွက်ပို့ပြီးတော့အေးစေပါလေမပိုင်ဆိုင်ရာချင်းတွေကြားထဲမှာနေသားကြလာပြီဆိုတော့ဝေးတော့ရက်မှာခြေတံကစာနွေးပါစေခြေတံကစာတာရပါစေမိမိတူလေးလေးနေပြီးပါလို့မှားချင်တယ်ဒီလိုစိုက်ပါချစ်လို့ပြန်လာခြင်းနဲ့ချောင်းလေးတော့ဖြစ်ပါဒီလိုမျိုးပဲလာရင်အသက်ရှူချလာတယ်ဒီတိုင်းဆက်သွားရင်